မကောင်းမှုကိုရှောင်နိုင်သူတရရောအခါမိခင်တဦးသည်ခင်ပိုသေဆုံးသွားသဖြင့်တားလူလင်နှစ်ယောက်ကိုအားကိုးအားထားပြု၍နေထိုင်သည်တားနှစ်ယောက်သည်လည်းမိခင်ကိုရိုသေစွာလှုပ်ကြွေးပြုစုကြသည်ဒီနေ့တွင်မိခင်ဖျားနာရာယောဂပြင်းသဖြင့်ဆေးစရာကိုခေါ်ယူပြသရသည်ဆေးစရာကလူနာ၏ယောဂကိုစမ်းသပ်ပြီးနောက်ဒီကိုနဝါတင်၏မိခင်၏ယောဂအတွက်ယုံသားဓာတ်စာကျွေးမှပျောက်ကင်းမည်ဟုဆိုသည်ဤတွင်အကိုကညင်ငယ်အားတောသို့သွား၍ရုံထားပါရုံသားကိုရအောင်ယူခဲ့ပါဟု၍ဆို၏ညင်ငယ်လေးရုံထောင်ရန်တောသို့ထွက်သွားသည်တောဆက်သို့အရောက်တွင်ရုံငယ်တစ်ကောင်ကိုတွေ့၍အလွယ်တကူပင်ဖမ်းယူလိုက်သည်ရုံလေးမှာကြောင်ရွံ့သဖြင့်တကိုယ်လုံးကောင်ကြီးရှာသည်ညင်ငယ်သည်မိမိလက်တွင်ရှောင်းနေသောရုံငယ်ကလေးကိုပြည်အင်ကိုကြည့်ကောင်ဆန္ဒစိတ်ဖြစ်ပေါ်သွားသည်တတပါဆိုသည်မှာတရားမိကိုကြောက်ကြသူကြည့်ပင်ငါလည်းတရားမှာကိုကြောက်သည်ငါမိခင်လည်းတရားမှာကိုကြောက်သည်ရုံကလေးလည်းတရားမှာကိုကြောက်သည်ငါမိခင်အသက်မတရားရုံကလေးအသက်ကိုတတ်ရမည်ဆိုသည်မှာတရားပါသလိုဟု၍တွေးတောဆင်ခြင်သည်နောက်ဆုံးတွင်ရုံကလေးကိုမတတ်သိမှုဆုံးဖြတ်ကာလွှတ်လိုက်သည်ရုံငယ်လေးအားရဝမ်းသာထွက်ပြေးသွားသည်ဒီငယ်အိမ်ပြန်ရောက်၍အကိုကအကျိုးအကြောင်းပြန်ပြောတော့အခါအကိုကမကျေနပ်ကြည်မိခင်အကျိုးကိုပြစ်ပယ်သူဖြစ်သည်ဟုဆိုကချိန်မောင်းပြတင်းသည်ဤတွင်မိခင်ကတားငယ်မှာအပြစ်မရှိပါတားငယ်၏ဆောင်ရွက်မှုသည်မှန်ကန်သည်သူအသက်ကိုတတ်ချင်းသည်မကောင်းဟု၍ဆိုကာတားငယ်၏လှုပ်ဆောင်မှုကိုအာရဝမ်းသာတာရုခေါ်ခဲ့ပါသည်ထိုစဉ်ညီငယ်ကကျွန်တော်တို့တီးတက်သည့်အရွယ်မှစ၍တီလျက်နှင့်သူတစ်ပါးအသက်ကိုမတက်ခဲ့ပါဤစကားမှန်ပါကမိခင်၏ယောဂသည်ပိန်းကြာဖတ်တွင်ရေမတင်တဲ့ကဲ့သို့ကင်းစင်ပပျောက်စေပါသည်ဟု၍ခရီးသစ္စာပြုခဲ့သည်ထို့နောက်သစ္စာစကားကြောင့်မိခင်ယောဂမှာချက်ချင်းပျောက်ကင်းသွားလေသည်မကောင်းမှုကိုနှုတ်ဖြင့်ရှောင်ကျဉ်ခြင်းသည်ကောင်းမြတ်သောမင်္ဂလာဖြစ်သည်တနည်းအားဖြင့်ကြီးပွားခြင်းအကြောင်းအရာတည်းဖြစ်သည်